အားလုံးမင်္ဂလာပါဗီဒီယိုမတင်ဖြစ်တာတစ်လကျော်လောက်ရှိပြီဒီနေ့မှာတော့ကာလာပေါ်ထရိတ်ပုံလေးရေးမှာဖြစ်ပါတယ်ကာဗွန်ကတော့ဆက်နဲ့ပဲကောက်ထားပါတယ်ဘာသုံးလဲသိချင်လို့ရှိရင် CV မှာလာမေးလို့ရတယ်ဗျမတင်ထားဘူးဗျဒီပုံကိုပြီးအောင်၃ခါခွဲရေးလိုက်ရပါတယ်ဘယ်လိုရေးသွားမလဲဆိုပြီးတော့ကျွန်တော်နဲ့တူစစ်ချင်းကြည့်သွားရအောင်ဗျပါရမရဲ့မှာတော့အခုမြင်တွေ့နေရတဲ့လောက်ပြီးတယ်ဗျမျက်နှာအကြကတော့ဝီပြဲပြီးတော့ပြုံးနေတဲ့ပုံစံလေးဖြစ်ပါတယ်ညီကိုတွေရောဝီပြဲရင်ပြုံးလားဘာတွေလောက်တက်လဲဆိုပြီးတော့ comment မှာရေးပေးခဲ့အောင်နော်โอเคဆိုတော့ကျွန်တော်ဒုတိယနေ့အဆက်ရေးတာဘယ်လောက်ပြီးလဲဆိုပြီးတော့ကြည့်အောင်ဒီနေ့ကတော့အုတ်ထုတ်လောက်ပဲပြီးမယ်ထင်တယ်အဲ့တဲ့ရေးပြားကအရင်ပါတဲ့အတွက်ကြောင့်မလို့တော်တော်လေးထိန်ပြီးတော့ရေးယူရတယ်ဗျဒီအုတ်ထုတ်ရေးရမှာတော့သိပြဿနာမရှိပါဘူးဒီတစ်ခေါက်မှာတော့အပေါ်ကအုတ်ထုတ်ရေးနဲ့ဘေးကစပင်ရေးနဲ့မုတ်စိတ်တွေကိုကျွန်တော်ဆေးပြူလိုက်လို့ပြီးပါတယ်3-4ဘက်လောက်ကြာပြီးမှတစ်ခါပြန်ရေးတာဖြစ်တဲ့အတွက်ကြောင့်မလို့အခုမြင်တွေ့နေရတာကတော့အသားကျပြီးသားဆေးကြံဖြစ်ပါတယ်ကဲနောက်ဆုံးခေါက်ရေးပြီးရင်ဘယ်လိုဖြစ်သွားမလဲကျွန်တော်ကြည့်ရအောင်ပုံလေးပြီးသွားပါပြီအပုံပြီးတဲ့အထိစိတ်ရှိရှိနဲ့လိုက်ရေးပေးတဲ့ clients ကိုလည်းကျေးဇူးတင်ပါတယ်တက်တူပစ္စည်းတွေလိုချင်နေဆိုရင်လည်းကျွန်တော်စီမှာမှာယူနိုင်ပါတယ်အားလုံးကျေးဇူးတင်ပါတယ်ဗျကျွန်တော်ကတော့ဒါလေးမှာအချိန်ပါ